food chainဆိုတာကအစာကွင်းဆက်ကိုပြောတာပါအစာကွင်းဆက်နဲ့ပတ်သက်တဲ့ကျွန်တော် reading လေးကိုဖတ်ကြည့်အောင်အစာကွင်းဆက် reading ကို reading မှာကျွန်တော်တို့မဖတ်ခင်မှာ pre-reading questions တွေကိုကျွန်တော်ဖြေကြည့်အောင် number 1က what is a chain ကွင်းဆက်တစ်ခုဆိုတာပါလဲတဲ့ number 2က can you guess မင်းခံမှန်းကြည့်လို့ရမလား what food chain could mean အဲ့တော့အစာကွင်းဆက်ပေါ့ food chain ကြတော့နော် food chain အစာကွင်းဆက်ဆိုတာက could mean ဘာအဓိပ္ပာယ်တယ်နော်ဘာဆိုလို့တလဲဆိုတာနော်ဘာကိုဆိုလိုနိုင်တယ်လဲဆိုတာပေါ့နော် mean ဆိုတာဆိုလိုတယ် could ဆိုတာနိုင်တယ်ဘာကိုဆိုလိုနိုင်တယ်လဲအစာကွင်းဆက်ဆိုတာဘာကိုဆိုလိုနိုင်လဲဆိုတော့မင်းခံမှန်းကြည့်လို့ရမလား Number 3က name a few animals that eat grass name a few animals တရိတ်ဆန်တချို့ကိုဘာပဲအမည်ဖော်ပြပါလို့ပြောတာ that eat grass မြတ်စားတဲ့တရိတ်ဆန်တချို့ရဲ့အမည်ကိုဖော်ပြပါ Number 4ကကျတော့ name a few animals that eat the animals နော်အဲ့တော့ animals တွေကိုစားတယ်တော်ပါတယ်အဲ့ဒီ animals တွေကိုပြန်ပြောထားတယ် that eat grass နော်မြတ်ကိုစားတဲ့တရိတ်ဆန်တွေမြတ်ကိုစားတဲ့တရိတ်ဆန်တွေကိုစားတဲ့တရိတ်ဆန်တွေရဲ့အမည်ကိုနော်အမည်တချို့ကိုပြောပါတယ်အဲ့တော့ number 4ကကျတော့မြတ်စားတဲ့တရိတ်ဆန်ကိုစားတဲ့တရိတ်ဆန်တွေရဲ့အမည်ကိုပြန်ပြောရမယ်အဲ့တော့ကျွန်တော်တို့ကဒီအဖြေနဲ့ပတ်သက်ပြီးတော့နော်အဲ့တော့ဒီ question 1 to 4နဲ့ပတ်သက်ပြီးတော့အဖြေလေးတွေတစ်ချက်လောက်ကြည့်ကြည့်အောင်အဲ့တော့ number 1ရဲ့ question က what is a chain လို့မေးထားတယ်အဲ့တော့ a chain ဆိုတာကကျတော့ a series of thin linked ချိတ်ဆက်ထားတယ်နော်အရာတွေကိုချိတ်ဆက်ထားတယ် series တစ်ခုဖြစ်တယ် connected ဆက်သွယ်ထားတယ် or associated နော်ဆက်နွယ်တယ်နော်ဆက်နွယ်ထားတော့အဲ့တော့ဒါဒီ adjective တွေပါတော့အတူတကွဆက်နွယ်ထားတော့နော်ချိတ်ဆက်ထားတော့နော်ဆက်သွယ်ထားတော့အရာတွေရဲ့ series တစ်ခုကိုကျွန်တော်တို့က chain လို့ခေါ်ပါတယ်ဒါကြောင့်မလို့ number 1ရဲ့အဖြေကို a chain နော် a chain is a series of things linked connected or associated together ဆိုပြီးကျွန်တော်ဖြေလို့ရပါတယ် number 2ကိုကြည့်မယ် number 2က can you guess what food chain could mean အဲ့တော့ food chain ရဲ့ဆိုလိုတဲ့အဓိပ္ပာယ်ဘာခံမှန်းတယ်နော်ဘာလဲဆိုတာခံမှန်းနိုင်မလားဆိုတော့ food chain ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ food chain means the order of events အဲ့တော့အစာကွင်းဆက်ဆိုတဲ့အဓိပ္ပာယ်ကတော့ the orders နော်သူကဒီ order ဆိုတာအစီအစဉ်တကျဖြစ်မှုပေါ့နော် events ဆိုတာအဖြစ်အပျက်တွေပေါ့နော် and in an ecosystem ကျွန်တော်တို့ Gehas နဲ့မှာအစီအစဉ်ဖြစ်နေတဲ့အဖြစ်အပျက်တွေပြောတာ where one living organismဆိုတာဇီဝသက်ရှိနော်အဲ့တော့ကျွန်တော်သက်ရှိဇီဝတစ်ခုခုကနော်အသက်ရှင်နေတဲ့သက်ရှိဇီဝတစ်ခုကဤစားတယ် another organism တခြားသောအသက်ရှင်နေတဲ့ဇီဝနော်ဒီတခြားသောသက်ရှိတစ်ခုခုစားတယ်ပေါ့နော် and later နောက်ပိုင်းကျတယ် that organism is consumed ခုနကတော့စားလိုက်တဲ့ organism နော်ဒီသက်ရှိတစ်ခုက is consumed ဆိုတော့စားခြင်းပြန်ခံရပြန်တယ် consume ဆိုတာဒီမှာစားသုံးတယ်နော် by another larger organism တခြားသောကြီးမားတဲ့ organism တစ်ခုကခြားကြီးမားတဲ့သက်ရှိနော်ဇီဝသက်ရှိတစ်ခုကစားခြင်းကိုပြန်ခံရတယ်အဲ့တော့ဒါကိုကျွန်တော်တို့ food chains လို့ခေါ်တာအဲ့တော့အစာကွင်းဆက်နော်အစာကွင်းဆက်ကကျွန်တော်တို့ကဒီတဘာဝတိုင်းဖြစ်နေတဲ့သက်ရှိတစ်ခုကနေတခြားသက်ရှိတစ်ခုကိုစားတယ်အဲ့ခုနကစားတဲ့သက်ရှိတစ်ခုကိုနောက်ထပ်သူ့ရဲ့ကြီးတဲ့သက်ရှိတစ်ခုကပြန်စားတယ်ဒီဟာကြီးဖြစ်နေတယ်နော်ဖြစ်စဉ်တစ်ခုကိုကျွန်တော်တို့ကဗာလဲ food chain လို့ခေါ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က food chain means the order of events in an ecosystem where one living organism is another organism and later that organism is consumed by another larger organism ဆိုပြီးကျွန်တော်တို့ဖြေလို့ရပါတယ်နော် number 3ကိုကြည့်မယ် name a few animals that eat grass အဲ့တော့မြက်ကိုစားတဲ့သတ္တဝါတွေရဲ့နာမည်တချို့ဖော်ပြပါဆိုတော့ grasshopper မြက်ကို grasshopper စားတယ်နော် sheep စားတယ် and goat စားတယ်နော်တိုးတွေစားတိုးကလည်းစားတယ်စိတ်ကလည်းစားတယ် grasshopper လည်းစားတယ်ပေါ့နော်အဲ့တော့ဒီနာမည်3ခုဆိုရပါတယ်Number 4က name a few animals that eat the animals that eat grass အဲ့တော့မြက်ကိုစားတဲ့သတ္တဝါတွေကိုစားတဲ့သတ္တဝါတွေကျွန်တော်ဖော်ပြမယ်အဲ့တော့မြက်ကိုစားတဲ့သတ္တဝါတွေကိုဘယ်သူကစားလဲဥပမာဆိုရင်ကျွန်တော် grasshopper နော်ဒီကျွန်တော်တို့ grasshopper ကိုဒီစားတဲ့သတ္တဝါဆိုရင်ကျွန်တော်တို့ကဒီနေရာမှာမလုပ်လိုက်မလဲ frog ထည့်လိုက်မယ်နော် frog ကလည်းစားမယ်အဲ့တော့ frog ကကျွန်တော်တို့ဒီကနော် grasshopper စားတယ်frog က grasshopper ကိုစားမယ်ပြီးတော့ရင် eagle ကကျတော့ goat တို့ sheep တို့စားမယ် tiger ကလည်းဒီ goat တွေ sheep တွေပြန်စားမယ်အဲ့တော့ tiger frog and eagle ဆိုရင်ကျွန်တော်တို့ကဒါလေနော်မြတ်စားတဲ့သတ္တဝါတွေစားတဲ့သတ္တဝါတွေလို့ကျွန်တော်တို့ကပြန်ပြီးတော့ဖြေလို့ရပါတယ်ကျွန်တော်တို့အဲ့လို read the passage ကိုဖတ်ကြည့်ကြတာပေါ့ all living things need food တဲ့နော်သက်ရှိတွေအားလုံးဟာဗာလဲအစားအသောက်ကိုလိုတယ် plants are living things အဲ့တော့အပင်တွေဟာသူကသက်ရှိတွေဖြစ်တယ် so ဒါကြောင့်မလို့ they need food သူတို့ဟာအစားအသောက်ကိုလိုတယ် the question is မေးခွန်းတစ်ခုကတော့ပေါ့နော်မေးခွန်းကတော့ပါလဲဆိုတော့နော်
တော့မေးခွန်းကတော့ဘာလဲဆိုတာဟုတ်ပြီကျွန်တော်မေးမန်းရမှာကတော့ကျွန်တော်မေးရမှာကတော့ where do plants get their food from where ဘယ်နေရာကနေ do နော် plants အပင်တွေက get ရရှိတယ် their food သူတို့ရဲ့အစာကို from where from ဆိုဘယ်နေရာကနေပြီးတော့သူတို့အစာ from ဆိုမှကနော် where from ဆိုဘယ်နေရာမှအပင်တွေကသူတို့ရဲ့အစာအသောက်ကိုရတယ်လေ well plants make their own food အဲ့တော့ make ဆိုတာပြုလုပ်တယ် their own food ဆိုတော့သူတို့ရဲ့ကိုယ်ပိုင်အစာပြုလုပ်တယ်ဆိုတော့အပင်တွေကျတော့အစာချက်တယ်လို့ကျွန်တော်ပြောတာပေါ့နော်ဒါကြောင့်မလို့ပါလဲနဲ့အပင်တွေကတော့သူတို့ရဲ့အစာကိုသူတို့ကိုယ်ပိုင်အစာကိုချက်တယ်ဘယ်လိုချက်လဲဘိုင်းအသုံးပြုခြင်းအဖြစ် using carbon dioxide carbon dioxide ကိုသုံးတယ်ဘယ်တွေရလဲ from the air လေတွေရတဲ့ carbon dioxide နဲ့ water from the soil ကျွန်တော်တို့မြေစုလွှာမှာရှိနေရှိရယ်နော် in the presence of sunlight နော် in the presence of sunlight as they possess green pigment အဲ့တော့သူကဘာပြောလဲဆိုကျွန်တော်တို့ကအပင်တွေကနေပြီးသူတို့ရဲ့အစာတောက်ကိုနော်ဘယ်ကနေလေထုတွေကနေရရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်နော်လေထုရဲ့ကာဗွန်ဒိုင်အောက်ဆိုက်ရဲ့ပြီးတော့မြေထုတွေမြေစီလွှာထဲမှာရှိနေတဲ့ကျွန်တော်တို့မြေစီလွှာထဲမှာရှိတဲ့ရေရယ်နော် in the presence of sunlight နော် in the presence of sun presence ဆိုတာတည်ရှိမှုပြောတာပါနော် in the presence of sunlight ဆိုတာနေရောင်ခြည်ရှိတဲ့အခါကျတော့နော် as တော့ကြောင့်လည်း they possess ဆိုပိုင်ဆိုင်တယ် green pigment ဆိုတာတဘာဝဒီအယောင်ဟိုပြောတာပါနော် natural color ကိုပြောတာပါအဲ့တော့သူတို့မှာဒီတဘာဝအစိမ်းရောင်ကိုရှိတယ်အဲ့တဘာဝအစိမ်းရောင်သူတို့မှာတဘာဝအစိမ်းရောင်ပိုင်ဆိုင်ထားတဲ့အတွက်နေရောင်ခြည်သူကရှိနေတယ်ဆိုရင်တဲ့အဲ့နေရောင်ခြည်တွေကနေပြီးတော့သူကပြောပါလဲ carbon dioxide ကိုသူကနေပြီးယူပြီးတော့သူအစာချက်လို့ရတယ်ဒါကိုပြောတာပါအဲ့တော့သူတို့မှာတဘာဝအစိမ်းရောင်ရှိနေတဲ့အတွက်သူတို့ကပါလဲနေရောင်ခြည်တဘာဝအစိမ်းရောင်ပိုင်ဆိုင်ထားတဲ့အတွက်နေရောင်ခြည်တွေကနေရောင်ခြည်ရှိတဲ့အခါအဲ့နေရောင်ခြည်တွေကနေပြီးတော့သူကဘာဖြစ်လဲလာတဲ့ဒီနေရောင်ခြည်ရဲ့ပြီးွားရင် carbon dioxide ရဲ့ပြီးတော့ဒီကျွန်တော်တို့ပါလဲမြေထုတွေကမြေစီလွှာတွေရဲ့ရည်တွေကိုကျွန်တော်တို့ကအသုံးပြုပြီးတော့အပင်တွေကအစာချက်လုပ်တယ်အဲ့တော့နေရောင်ခြည်ရဲ့နော်နေရောင်ခြည်ရဲ့ရည်ရဲ့သူကကာဗွန်ဒိုင်အောက်ဆိုက်ရဲ့ကိုအသုံးပြုပြီးတော့ကျွန်တော်တို့ကအပင်တွေကအစာကိုချက်လုပ်တယ်လို့ပြောတာပါ animals အဲ့တော့နော် pigment ဆိုတာ pigment ဆိုတော့နော် pigment ဆိုတာ natural color ကိုပြောတာပါ animals တိရစ္ဆာန်တွေ on the other hand တခြားတစ်ဖက်မှာတော့တိရစ္ဆာန်တွေက cannot make their own food သူတို့ရဲ့ဒီကိုယ်ပိုင်အစာကိုသူမလုပ်နိုင်ဘူးအဲ့တော့ကိုယ်ပိုင်အစာမချက်နိုင်ဘူးဗျာတိရစ္ဆာန်ဆိုတာ so ဒါကြောင့်မလို့ they must eat plants သူတို့ကအစာအပင်တွေကိုစားရတယ် or ဒါမှမဟုတ် other living things တခြားသောဘာဖြစ်လဲသက်ရှိတွေကိုစားရတယ် living things ဆိုတာသက်ရှိတွေပြောတော့နော် for example ဥပမာအဖြစ်ပြောရင် grass grows and feed အဲ့တော့ကွင်းမြေတစ်ခုထဲမှာမြက်တွေကပေါက်တယ်နော် grow ဆိုပေါက်ရောက်တယ် and we all know ကျွန်တော်တို့အားလုံးလည်းသိတယ်แต่အဲ့ဒါကတော့နော် we all know ကျွန်တော်တို့အားလုံးသိတယ်အဲ့ဒါကတော့ rabbits ဂျုံတွေက eat grass ဘာလို့စားလဲ eat grass မြက်ကိုစားတယ်အဲ့တော့မြက်တွေဒီကွင်းမြေထဲမှာပေါက်တယ်ကျွန်တော်တို့အားလုံးလည်းသိတယ်ဂျုံတွေကမြက်ကိုစားတယ် and hawks ဆိုသိန်းငှက်တွေကဘာကိုစားလဲ eat rabbits အဲ့တော့ဂျုံတွေကိုပြန်စားတယ်နော်ဒီမှာဒါဒီအစာကွင်းဆက်တစ်ခုစပြီပေါ့နော်အဲ့တော့မြက်ကပေါက်တယ်ဂျုံကမြက်ကိုစားတယ်အဲ့ဒီမြက်စားတဲ့ယုံကို hawks ကပြန်စားတယ် now we may rewrite အခုဆိုရင်ကျွန်တော်တို့ရေးလို့ရအောင်ရပြီနော် rewrite ပြန်ရေးလို့ရပြီ that sentence အဲ့ဒီ word ကြောင့်ကျွန်တော်ပြန်ရေးလို့ရ in the passive voice အဲ့တော့ passive voice နဲ့ကျွန်တော်တို့အဲ့ word ကြောင့်ပြန်ရေးလို့ရပြီ and we will get အဲ့လိုရေးတဲ့အခါကျွန်တော်ဒီလိုရမယ်လို့ပြောတာနော် we will get ရတယ်အဲ့တော့ဘယ်လိုရေးလို့ရမလဲဆိုတော့ grass is eaten အဲ့တော့ passive voice ဆိုတော့ verb to be plus pet 3ပေါ့နော်ဒါကတော့ present နဲ့ရေးထားတာ is the present လေ present tense လေဘာကြောင့်လဲဆိုတော့အမြဲတမ်းဖြစ်နေတဲ့ကိစ္စဖြစ်လို့နော်အဲ့တော့မြက်ကိုသူကယုံကတော့အမြဲတမ်းစားတယ်အဲ့ယုံကိုလည်းသူကဒီ hawk ကအမြဲတမ်းစားနေမှာဒါကြောင့်မလို့ present tense နဲ့ကျွန်တော်တို့ရေးတယ်အဲ့ grass is eaten by rabbits အဲ့တော့မြက်ကိုယုံနေရစားပါတယ် and ပြီးတော့ rabbits are eaten by hawks ယုံနေကိုသိန်းငှက်တွေကစားပါတယ်That is an example. Now that is an example of a simple food chain. ဒါပဲတဲ့ဒါဟာရိုးရှင်းတဲ့ဥပမာတစ်ခုဖြစ်တယ်နော်ရိုးရှင်းတဲ့ဗာလဲအစာကွင်းဆက်တစ်ခုရဲ့ရိုးရှင်းတဲ့ဥပမာတစ်ခုဖြစ်ပါတယ်တဲ့ Now instead of writing instead of ဆိုတာအစာကိုပြောတာ instead of writing a full sentence ကျွန်တော်တို့ကဒီ full sentence ကြီးတစ်ခုကိုနော်ပြည့်စုံတဲ့ဒီဝါကျကြီးတစ်ခုဝါကျရှိတစ်ခုရေးရမယ်အစာ let us use ကျွန်တော်တို့အဲ့လိုမျိုး grass is eaten by rabbits and rabbits are eaten by hawks ဆိုတဲ့ full sentence ကိုရေးမယ်ဆိုတာ let us use ကျွန်တော်တို့ကိုသုံးခွင့်ပေးပါ an arrow မြားသုံးခွင့်ပေးပါ to show ပြဖို့ရနော်ပြဖို့ရတယ်မြားကိုသုံးခွင့်ပေးပါ
what is eaten by what ဘယ်ဟာကိုဘာကစားတယ်ဘာကိုဘာစားလဲဆိုတာတော့ပြဖို့မြောက်သုံးဝင်ပေးပါတယ် then ပြီးတော့ we get a simple diagram နော် diagram ဆိုပုံစံလေးပေါ့နော်အဲ့တော့ကျွန်တော်တို့ကပါလဲရိုးရှင်းတဲ့ပုံစံတစ်ခုရမယ် or simple food chain like this ဆိုဒီလိုမျိုးဒီလိုမျိုးရိုးရှင်းတဲ့အစာကွင်းဆက်တစ်ခုတွေရိုးရှင်းတဲ့ကျွန်တော်တို့ကပုံစံတစ်ခုကိုနော်ဥပမာပုံစံဥပမာတစ်ခုရမယ်တဲ့အောက်မှာပြန်ရေးပြထားတယ်အဲ့တော့ကျွန်တော်တို့ကမြားတွေနဲ့ arrow တွေနဲ့ပဲသုံးတယ်နော် full sentence ကိုမြည်တော့ grass ကိုသူကဘယ်လိုကစား rabbit ကစားတယ်ဟုတ်ပြီနော် rabbit eats grass အဲ့တော့ rabbit ကိုဘယ်လိုစား hawk ကစားတယ်အဲ့တော့ကျွန်တော်တို့မြားတွေနဲ့ပဲပြပါ grass rabbit hawk ဆိုရင်ဒါ food chain နော် now instead of writing တော့ရေးမဲ့စားတဲ့ grass is eaten by cows မြက်ကိုနွားတွေကစားတယ် and cows are eaten by tigers နော် cows တွေကို tigers တွေကစားတယ်လို့ရေးမဲ့စား we may use a simple diagram like this ကျွန်တော်တို့ဒီလိုမျိုးရိုးရှင်းတဲ့နော်ဒီ simple diagram လေးကိုဒီလိုရိုးရှင်းတဲ့နော်ရိုးရှင်းတဲ့ပုံစံလေးကိုကျွန်တော်တို့သုံးလို့ရတယ်တဲ့ grass cow tiger to understand better ပို့ပြီးတော့ကျွန်တော်တို့ကပို့ပြီးကောင်းကောင်းလေးနားလည်ဖို့ရအတွက် better ဆိုပို့ကောင်းလားနော်ပို့ကောင်းအောင်နားလည်ဖို့အတွက် let us take a little larger food chain ကျွန်တော်တို့ဗာလဲနည်းနည်းလေးပူကြီးတဲ့နော်အစာကွင်းဆက်ကလေးကိုလောက်ကြရအောင်နော် chain where နော် grass is eaten by grasshopper အဲ့တော့မြက်ကို grasshopper နှံကောင်ကစားတယ်နှံကောင်တွေကစားတယ် grasshoppers တွေစား and grasshoppers not by frogs grasshopper တွေကိုဖားတွေကစားတယ် and frogs by snakes ဖားတွေမွေးတွေကစားတယ် and snakes by hawks မွေးတွေကိုသိငတ်တွေကစားတယ် a simple diagram for that will be ဒီအရာအတွက်ရိုးရှင်းတဲ့သူက simple diagram เนาะရိုးရှင်းတဲ့သူကပုံစံကတော့ will be ဖြစ်ပါလိမ့်မယ်ဒီလိုဖြစ်ပါလိမ့်မယ်လို့ပြောတာ grasshopper frog snake hawk but ဒါပေမဲ့ when the hawks die one day တနေ့မှာเนาะတနေ့မှာတဲ့ဒီသိငတ်တွေတည်သွားတဲ့အခါကြတော့လေတဲ့ဒါပေမဲ့တနေ့မှာသိငတ်တွေတည်သွားတဲ့အခါမှာtheir bodies fall to earth သူတို့ရဲ့ခန္ဓာကိုယ်ရဲ့မြေကြီးပေါ်ကျသွားတယ်အဲ့တော့မြေကြီးပေါ်ကျသွားပြီ and they are eaten သူတို့စားခြင်းခံရပိုင်း ants and bacteria ပြည့်စိတ်တွေနဲ့သူတို့ bacteria တွေစားတောက်လိုက်တယ် their bodies then သူကဘာလဲ decompose ဆိုဆွေးမြေ့ပျက်စီးတာပြောတာအဲ့တော့ then အဲ့ဒီနောက်မှာသူတို့ရဲ့ခန္ဓာကိုယ်ကဆွေးမြေ့ပျက်စီးပြီးတယ်ဆွေးမြေ့ပျက်စီးတယ် decompose ကဆွေးမြေ့ပျက်စီးတယ် and ပြီးတော့ဘာဖြစ်လဲ become nutrients ဆိုတာအာဟာရကိုပြောတာအာဟာရတွေဖြစ်လာတယ်ပေါ့ for plants အပင်တွေတော့အာဟာရတွေဖြစ်လာတယ်အဲ့တော့ study the diagram to understand the food chain ကျွန်တော်တို့ဒီမှာဒါကိုလေ့လာကြည့်မယ် diagram ပေါ့နော်ဒီပုံစံကိုလေ့လာကြည့်မယ် to understand the food chain အစာကွင်းဆက်ကိုကျွန်တော်နားလည်ဖို့အတွက်အဲ့တော့သူကဒီ diagram ကပိုကြီးသွားတာပါအဲ့တော့ဒီ nutrients တွေရလာတယ်အဲ့ nutrients တွေကိုဘယ်သူကစားလဲဆို grass ကစားတယ်မြက်ကစားတယ်နော်မြက်တော့အာဟာရဖြစ်တယ်ပေါ့နော်အဲ့မြက်ကနေပြီးတော့အာဟာရဖြစ်ပြီးမြက်တွေကပေါက်ပြီးရှင်သန်တယ်အဲ့မြက်ကို grasshopper ကစားတယ်နှံကောင်ကစားတယ်နှံကောင်ကိုဘယ်သူကစားလဲ frog ကဖားကစားတယ်ဖားစားပြီးတက်ရှင်တယ်အဲ့တော့အဲ့ဖားကိုမွေးကစားပြီးတက်ရှင်ရတယ် snake ကအဲ့တော့ snake ကို hawk ကစားပြီးတက်ရှင်တယ် hawk ကတေသွားတယ်နော်သူကသိငတ်တေသွားတယ်အဲ့တော့ dead body of hawk တေသွားတဲ့အခါမှာသူက decompose သူ့ကိုဘယ်သူကစားလဲဆိုရင် ants and bacteria တွေစားပြီး decompose ဖြစ်သွားတယ်နော်ပြီးသွားတဲ့အခါကျသူက nutrients ဖြစ်သွားတယ်သူ့ body တွေကအဲ့တော့ဒါကြီးကကွင်းဆက်ကြီးလဲနေတာပါနော် in order ဖြစ်နေတာနော် season တကြယူဖြစ်နေတာသူကဒါကိုပြောတာပါနော်အဲ့တော့ကျွန်တော်တို့ကဒါကိုပြန်ရှင်းတာ birds such as vultures ဆိုတာကလရကိုပြောတာပါလရတွေလိုမျိုး and crows ကြီးကန်းတွေလိုမျိုး and animals such as hyenas ဆိုကျွန်တော်တို့မြန်မာပြည်မှာတော့မရှိပါဘူးเนาะ hyena ဆိုတာကကျွန်တော်တောခွေးတွေပြောတာအာဖရိကမှာရှိတဲ့လွင်ပြင်တွေထဲမှာနေတဲ့เนาะ hyena တောခွေးတွေပြောတာအဲ့တော့ hyena လိုမျိုး and jackals ဆိုတာခွေးရတွေပြောတာเนาะအဲ့တော့ jackals တို့ခွေးရတွေလိုမျိုးဟာအကောသူတို့ကိုပြောတယ် scavengers တဲ့เนาะသူတို့ကိုပါ scavengers เนาะ scavengers ဆိုတာကကျတော့သူတို့ကဒီဆွေးမြေ့ပုတ်ပွားနေတဲ့တရဝါတွေပုတ်ပွားနေတဲ့အရာတွေကိုစားတဲ့တရဝါများလို့ခေါ်တာပါเนาะသူတို့ scavengers တွေဖြစ်ပါတယ်သူတို့ကပုတ်ပွားတယ်เนาะဒီအရာတွေစားတယ်အဲ့တော့အပုတ်ကောင်တွေစားတော့တရဝါများလို့ကျွန်တော်တို့ကပြောလို့ရပါဘူးเนาะ in fact တကယ်တော့လေ vultures လရတွေကဤစားပါတယ် even တောင်မှ the routine outy road ဆိုတာကကျတော့သူကပါလို့เนาะ outy road က
ဆွေးမြေ့ပုတ်တိုးတာပြောတာအဲ့တော့ဆွေးမြေ့ပုတ်တိုးနေတဲ့ flash ဆိုတာအသားပြော FLESA flash ကအသားဖြစ်ပါတယ်ဆွေးမြေ့ပုတ်တိုးနေတဲ့အသားတွေ or dead animals ဘယ်သူတွေရဲ့ဆွေးမြေ့ပုတ်တိုးတဲ့အသားလဲဆိုတော့နော်တိရစ္ဆာန်အသေးကောင်တွေရဲ့ဆွေးမြေ့ပုတ်တိုးနေတဲ့အသားတွေကိုတော့မှလန်ရတွေကစားပါတယ်လို့ပြောတာပါ ဒါကြောင့်မလို့ what these scavengers do is ဒီ scavengers တွေကသူတို့ဘာလုပ်လဲနော်သူတို့လုပ်တာကတော့နော်ဤသို့အဖြစ်နော်ဤသို့အဖြစ် what these scavengers နော်ဒီ scavenger တွေလုပ်တာကတော့နော် scavenger do is a kind of cleaning ဆို kind of ဆိုတာနော်သူကလူမျိုးဆိုတဲ့တိတ်ပဲနော် kind of cleaning up job ဆိုတော့ cleaning up job ဆိုတန်ရှင်းရေးလုပ်တယ်လို့မျိုးလုပ်တာပြောတာနော် kind of cleaning up job ဆိုတန်ရှင်းရေးလုပ်တယ်လို့မျိုးပါပဲနော်အဲ့တော့တန်ရှင်းရေးလုပ်တဲ့တယ်လို့မျိုးသူတို့ကလုပ်တဲ့အလုပ်ကိုလုပ်ကြတယ်တဲ့ဘာကြောင့်လဲဆိုသူတို့ကဆွေးမြေ့ပုတ်တိုးနေတဲ့အရာတွေသူတို့စားလိုက်တဲ့အခါကျတော့ခုနကဆွေးမြေ့ပုတ်တိုးနေတဲ့အရာတွေမရှိတော့သူတန်ရှင်းလုပ်လိုက်တာပါနော်အညစ်အကြေးတွေကို however ဘယ်လိုပဲဖြစ်ဖြစ် there are stay bones သူတို့ကဘယ်လိုပဲဖြစ်ဖြစ်ပေါ့နော်သူတို့ခုနကဆွေးမြေ့ပုတ်တိုးနေတဲ့အပုတ်တိုးတွေစားလိုက်တယ်ဆိုတော့မှ there are still bones and tiny pieces of flesh tiny ဆိုတာအလွန်သေးငယ်တော့ဆိုတဲ့တိတ်ပဲ adjective ပါနော် piece of flesh ဆိုတာအသားနော်အသားစားလေးတွေပေါ့အဲ့တော့အသားစားသေးသေးလေးတွေရဲ့အယိုးတွေကတော့ရှိသေးတယ်တဲ့ left behind ဆိုတာကြံနေသေးတယ်လို့ပြောတာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်အသားစားသေးသေးလေးတွေရဲ့အယိုးတွေကတော့ကြံနေသေးတယ် one the scavengers have eaten and gone away အဲ့တော့ scavengers တွေကသူတို့ဒီအပုပ်စားတော်တွေကစားပြီးတော့နော် have eaten စားပြီးတော့ and gone away ထွက်သွားတဲ့အခါမှာဒီကျွန်တော်တို့ tiny pieces of flesh နဲ့ stay bones တွေကကြံနေသေးပါတယ်ပြောတာအဲ့တော့အဲ့ဒီကြံနေတဲ့ခုနကအသားပိုင်းစလေးနော်အသားပိုင်းစသေးသေးလေးတွေနဲ့သူအယိုးတွေကိုဘယ်သူတွေကနေပြီးခြေဖြတ်မယ်နော်လာမယ်နော်ဒါကိုရှင်းမယ် after the scavengers ဟုတ်ပြီခုနကဒီ scavengers တွေကစားပြီးသွားပြီပြီးတဲ့နောက်မှာဘယ်သူလာလဲ come ants ဟော ants လို့ခေါ်တယ်ပြည့်စိတ်တွေလာပြီး and other insects တခြားသော insect တွေလာ to eat up ဆိုတာကအားလုံးကိုစားတော့တာဒါကိုပြောတာပါ eat up နော် whatever is left behind whatever ဘာတွေပဲဖြစ် is left behind ဘာတွေပဲကြံခဲ့တယ်ပြောအဲ့ကြံခဲ့တဲ့အရာတွေအားလုံးကိုပြောကြံခဲ့တဲ့အရာတွေအားလုံးကိုစားပြဖို့အတွက် insect တွေရဲ့တိရစ္ဆာန်ပြည့်စိတ်တွေရောက်လာတယ်တန်းပြီးတော့ come the decomposers ဘယ်သူတွေရောက်လာလဲခုနကတော့ဒါတွေကိုခြေဖြတ်ဖြစ်ပေးမယ်ခြေဖြတ်ပေးမယ်လူတွေပြောတာပါခြေဖြတ်စီးပေးမယ်လူတွေ decompose ဆိုတာကပျက်စီးဆွေးမြေ့တာတော့ပျက်စီးဆွေးမြေ့အောင်လုပ်ပေးမယ်လူတွေဆိုတော့ခြေဖြတ်ပေးမယ်လူတွေလာတယ်နော်ရောက်လာတယ်သူတို့ကပြော these are နော်သူတို့တွေက bacteria and fungi bacteria တွေနဲ့ fungi လို့ခေါ်တယ်မှုတွေပြောတာမှုပေါ့နော်ကျွန်တော်တို့ဒီမှုဆိုတော့ကျွန်တော်ခန္ဓာကိုယ်မှာတက်တဲ့မှုတွေဒါမျိုး fungi လို့ပြောတော့မှုနဲ့ပါ bacteria ရောက်လာတယ်အဲ့တော့ fungi လို့လည်းထွက်တယ်နော်တချို့ဒီ fungi လို့လည်းထွက်ပါတယ်ကြိုက်တယ်လို့ထွက်ပါကျွန်တော်တို့ fungi လို့ပဲထွက်တယ် these are bacteria and fungi and ပြီးတော့အဲ့ bacteria and fungi တွေကဘာလို့ and they change or rotting flesh ဆွေးမြေ့ပုတ်တိုးနေတဲ့အသားတွေ and bones တွေနော်အယိုးတွေကိုသူတို့ဘာလုပ်လိုက်လဲပြောင်းလိုက်လဲ into nutrients ဘာဖြစ်ပြောင်းလိုက်လဲအာဟာရတွေဖြစ်ပြောင်းလိုက်တယ်ဘက်တီးရီးယားတွေခြေဖြတ်လိုက်တာပေါ့နော်ဘက်တီးရီးယားတွေမှုတွေကနေဖြေဖြတ်တော့အဲ့ဒီဟာတွေအကုန်လုံးပါတယ်အာဟာရဓာတ်တွေဖြစ်သွားတယ် therefore ဒါကြောင့်မလို့ we can say ကျွန်တော်တို့ကပြောနိုင်ပါတယ် that decomposers ခုနကတော့ bacteria နဲ့ fungi တွေပြော decomposers do the final cleaning up work အဲ့တော့ decomposers တွေဖြစ်တဲ့ fungi နဲ့ bacteria တွေက do လုပ်တဲ့ the final နောက်ဆုံး cleaning up work နောက်ဆုံးတန်ရှင်းလုပ်ကိုသူတို့ကလုပ်ပေးတယ် for this reason ဒါကြောင့်မလို့ they are sometimes အဲ့တော့ဒါကြောင့်မလို့တခါတည်းမှာသူတို့ခေါ်တယ်တဲ့ sometimes call တခါတည်းမှာသူတို့ခေါ်ကြတယ်ဘယ်သူတွေခေါ်တာလဲ bacteria and fungi တွေကိုခေါ်တာ garbage collectors အမိုက်ကောက်တော်သူများလို့ခေါ်တာပေါ့နော် collect ဆိုတာစုဆောင်းနေကောက်နော်ဒီများကျွန်တော်ကောက်တဲ့လူတွေ collect နော်ကောက်ယူတယ်အဲ့တော့ garbage အမိုက်စုဆောင်းလို့ဆိုအမိုက်ကောက်တဲ့လူများပေါ့နော်အဲ့တော့အမိုက်သိမ်းသူများပေါ့ garbage collectors အမိုက်သိမ်းသူများလို့ကျွန်တော်တို့ခေါ်ပါတယ် and what plants eat these nutrients one plants eat these nutrients ဒီ nutrient ဖြစ်သွားတဲ့ဟာတွေကိုအပင်တွေကစားတော့အခါမှာ they start စပြီသူတို့ the food chain all over again ဘာဖြစ်လဲတဖန်ပြန်ပြီးတော့စတယ် all over again ဆိုတာเนาะတစ်ခေါက်ပြန်ပြီးတဖန်ပြန်ပြီးတော့သူတို့ကအစားတောက်ကွင်းဆက်ကြီးကိုစပါတော့တယ်တဲ့ study the diagram to get a clear picture study the diagram diagram ကိုလေ့လာပါ to get ရဖို့ clear picture ရှင်းလင်းတဲ့ပုံတစ်ခု of food chain တော့ရှင်းလင်းတဲ့မြင်ကွင်းတစ်ခုပေါ့
တော့ food chain ကြီးရဲ့ဒီရှင်းလင်းတဲ့မြင်ကွင်းတစ်ခုရဖို့ကျွန်တော်တို့ကဒီ diagram ကိုလေ့လာကြည့်မယ်တဲ့အဲ့တော့ကျွန်တော်တို့ဒီ diagram ကြည့်ရင်ဘာတွေ့ရမလဲဒီမှာ nutrients တွေဟုတ်ပြီနော် nutrients တွေကဒါကိုအစနဲ့စကြည့်မယ် nutrients တွေကိုစပြီး grass တွေက nutrients တွေကိုစတယ် cows တွေကနော် cow တွေက grass တွေကိုစတယ် tiger က cow ကိုစတယ် tiger ကတည်သွားတယ် dead body သူရဲ့ dead body ရဲ့နော် decompose ဖြစ်အောင်လို့နော် decompose ဖြစ်သွားတဲ့အခါသူက scavengers တွေကစတယ် vultures နော် crows တို့ hyena တို့စရှိတဲ့ဖြင့်နော်ခုနကတော့လက်တာတွေနော်ကြီးကန်းတွေ hyenas တွေကနေတော့ဒီအပုပ်စားတဲ့ဘာတွေစားလိုက်တယ်အဲ့တော့သူတို့ကစားပြီးတဲ့အခါကျ decompose ဖြစ်သွားတယ်အဲ့တော့ decompose ဖြစ်နေတဲ့ဟာသူကလုံးဝ decompose ဖြစ်အောင် decomposer တွေဖြစ်တယ်နော်အဲခြေဖြတ်ပေးတဲ့အရာတွေဖြစ်တဲ့ bacteria တွေ fungi တွေကနေပြီးတော့သူတို့ decompose လုပ်လိုက်တော့အဲ့ဒီဟာတွေအကုန်လုံးကကျွင်းကျန်နေတဲ့ remaining ဟာတွေအကုန်လုံး nutrients တွေပြန်ဖြစ်သွားတယ်အဲ့တော့ nutrients တွေကို grass ကစားတော့ဒါကြီးကလဲနေတာဒါဒီပါလေကျွန်တော်တို့ခုနပြောတဲ့ဒီ food chain ကိုပြောတာနော်ကျွန်တော်ဒါဖတ်ကြည့်အောင် moreover ဒါအပြင်နဲ့ some food chains are connected with many other food chains တချို့တော့ဗာလဲအစာကွင်းဆက်တွေကဆက်ဆက်နေတယ် with many other food chain တခြားသောနော်အစာကွင်းဆက်တွေအမြောက်အများနဲ့လည်းဆက်ဆက်နေတယ် this connection of food chain is called အဲ့လိုမျိုးဒီအစာကွင်းဆက်တစ်ခုကတခြားသောအစာကွင်းဆက်တွေအများကြီးနဲ့ဆက်ဆက်နေတဲ့နော်ဒီဆက်ဆက်နေတဲ့ဒီဆက်ဆက်မှုကြီးကိုကျွန်တော်တို့ကပါတယ်ဘယ်လိုခေါ်လဲဆိုရင် is called food web နော် food web ဆိုတာကွန်ရက်ကိုပြောတာ food web ဆိုတာကအစားအစာကွန်ရက်လို့ကျွန်တော်တို့ခေါ်တယ်ပေါ့ for example ဥပမာအဖြစ်ပြောရင် squirrels လို့ခေါ်တဲ့ကျွန်တော်ရှင်းနေတာ eat nuts ဗာလေအစိနော်ဒီအခွန်မာသီးလေးတွေစားတယ် nuts ဆိုတာအခွန်မာသီးလေးတန်းပြီးတော့ these squirrels တွေကိုရှင်းနေကိုဗာ vegan food ဒီရှင်းနေရပါလေအစားအသောက်ပြန်ဖြစ်လာပြန် for hawks ဘာဖြစ်လဲခုနကတော့ကျွန်တော်တို့သိငှက်တွေရဲ့အစားအစာပြန်ဖြစ်လာတဲ့ owls နော်ဈေးကွက်တွေ fox ဗာလေကျွန်တော်တို့ဒီမြေခွေးလေးတွေအဲ့တော့မြေခွေးလေးတွေဈေးကွက်တွေ hawks တွေအစားအစာပြန်ဖြစ်လာပြန်ဟောတယ်ဒီ squirrels တွေက and one hawks owls and fox died နော် foxes owls and hawks died ဒီကျွန်တော်တို့သိငှက်တွေဈေးကွက်တွေနဲ့ကျွန်တော်တို့မြေခွေးတွေသေသွားတဲ့အခါမှာ their dead body began သူတို့ရဲ့ dead bodies တွေကနော်သူတို့ရဲ့ခန္ဓာကိုယ်တွေကဘာဖြစ်လာပြန်ပြီလဲ began ဖြစ်လာတော့ food for scavengers တွေအတွက်အပုပ်စားတဲ့ဘာတွေတက်စားတော့ပြန်ဖြစ်သွားပြန် one the scavengers left behind နော်အဲ့တော့ leave behind ဆိုတာထားခဲ့တာအဲ့တော့အပုပ်စားတဲ့ဘာတွေကထားခဲ့တယ်ဟာတွေဟာ becomes food for decomposers သူတို့ခြံထားခဲ့တဲ့အရာတွေကလည်းဘာဖြစ်လဲခုနက bacteria တွေ fungi တွေအတွက် food တွေပြန်ဖြစ်သွားတယ် decomposer ဆိုတာ bacteria တွေ fungi တွေကိုပြောချင်တာပါနော် these decomposers change everything into nutrients အဲ့ဒီ decomposer တွေတော့ချစ်ဖြစ်ပေးတဲ့အရာတွေက bacteria တွေနဲ့ fungi တွေကအားလုံးကိုဘာဖြစ်လဲပြောင်းလဲပလိုက်တယ် into nutrients ဘာဖြစ်ပြောင်းလဲအာဟာရဖြစ်ပြောင်းလဲတယ် then nutrients ဒီ nutrients တွေက began ဖြစ်လာတယ် food for plants အပင်တွေအတွက်အာဟာရတွေဖြစ်လာတယ် and the food chain starts again ခုနကတော့ကျွန်တော်တို့ပြောတဲ့အစာကွင်းဆက်စပါတော့တယ်နော်ထပ်ပြီးစပြန်နေတယ်အဲ့တော့ see the diagram below to understand this better ဒီကိစ္စကိုပြောနော်ပို့ပြီးတော့နားလည်ဖို့အတွက်ပို့ပြီးကောင်းကောင်းနားလည်ဖို့အတွက်ဒီ diagram ကိုကြည့်ပါဦးတဲ့အဲ့တော့လေ့လာကြည့်ပါဦးဒီ diagram တော့ပို့ကြည့်ရပေါ့နော်အဲ့တော့အစာကွင်းဆက်ကနည်းနည်းလေးကြီးတဲ့အစာကွင်းဆက်ကိုသူကပြောထားတာဖြစ်ပါတယ်ကြည့်အောင်ဒီမှာဆို nutrients ပေါ့နော်အာဟာရတွေဖြစ်သွားတဲ့ဟာစမယ် grass ကစားမယ် grasshopper က grass ကိုစားမယ်ပြီးရင် frog က grasshopper ကိုစားမယ် snake က frog ကိုစားမယ် hawk က snake ကိုစားမယ် owl fox တွေကဘာကိုစားမလဲ rabbit ကိုစားမယ်နော် rabbit ကိုစားမယ် rabbit ကဘာကိုစားလဲဆိုရင်ခုနမြက်တွေကိုစားတာပဲနော်မြက်တွေစားမယ်ပြီး squirrel တွေကိုလည်းသူတို့ကဘယ်သူတွေကစားမယ်သူတို့တွေကပဲစားမှာပဲနော်အဲ့တော့ဒါကြီးကကွင်းဆက်ကြီးဖြစ်တယ်ဒီကွင်းဆက်ကြီးတစ်ခုကနောက်ထပ်အစာကွင်းဆက်ကြီးတစ်ခုနဲ့လာချိတ်ဆက်တာကိုပြောတာနော်ဒီမှာဒါအစာကွင်းဆက်တစ်ခုအဲ့အစာကွင်းဆက်တစ်ခုဒီဘက်ကွင်းဆက်နဲ့လာချိတ်ဆက်ထားတယ်အဲ့တော့ squirrel က plants တွေကိုစားမယ်နော်ပြီးတော့ရင် nuts တွေစားမယ်အဲ့တော့ဒီသူတို့တွေကဘာပြန်ဖြစ်သွားမလဲဆိုရင်ဒီသေဆုံးသွားတဲ့ခါကျရင်သူတို့တွေ nutrient တွေပြန်ဖြစ်နော် decomposers တွေ nutrient လောက်တဲ့ခါကျတော့ nutrient တွေပြန်ဖြစ်သွားမယ်ဒါတွေပြောတာအဲ့တော့ဒါကြီးကအစာကွင်းဆက်အကြီးကြီးကနေနောက်တဲ့အစာကွင်းဆက်တစ်ခုလာပြီးချိတ်ဆက်ထားတဲ့ diagram ကိုပြတာအဲ့တော့ကျွန်တော်တို့ဒါကိုဖတ်ကြအောင် the food web အဲ့တော့ဒါကြီးကဘာဖြစ်သွားလဲဆို food web လို့ခေါ်တဲ့ကျွန်တော်တို့ဗာလဲအစားအစာကွန်ရက်ကြီးဖြစ်သွားတယ်
the food web above เนาะအပေါ်မှာပေးထားတယ်အထက်မှာပေးထားတယ် food เนาะ food web ကတဲ့အစားအစာကွန်ရက်က it just is sample သူကဒါလေ sample လေးတစ်ခုပဲရှိဥပမာလေးတစ်ခုပဲရှိတယ်เนาะ that shows only a few of the food chains သူကဘာဝဲပြသေးလဲဆိုတော့နည်းနည်းလေးပဲပြသေးရเนาะ food chains နည်းနည်းလေးပဲเนาะအစာကွင်းဆက်နည်းနည်းလေးကိုပဲပြထားသေးတာဖြစ်ပါတယ် that may exist in one small area အဲ့တော့ဒီ area နည်းနည်းလေးပေါ့เนาะဒီရှိတဲ့နေရာလေးမှာเนาะရှိတဲ့ဒီအစာကွင်းဆက်တေးသေးလေးကိုပဲသူကနည်းနည်းလေးကိုပဲသူကပြထားတာဖြစ်တယ်သူကအကြီးကြီးကိုပြတာမဟုတ်ဘူးเนาะသူက area နည်းနည်းလေးဆိုတော့ချင်းချင်းပေါ့เนาะနေရာချင်းချင်းလေးမှာရှိတဲ့ဒီ area နည်းနည်းလေးမှာရှိတဲ့ဟာကိုပဲပြထားတာ a complete food web မှာတကယ်ကိုပြည့်စုံတဲ့เนาะအစာကျွန်တော်တို့ဒီကွန်ရက်ကတော့ might include ပါဝင်ကောင်းပါဝင်နိုင်တယ်เนาะ include ဆိုပါ50 or more living things ပါလဲ living things မှာတော့တက်ရှိအမျိုး90ဒါမှမဟုတ်အဲ့အမျိုး90တက်ပို့ပြီးတော့ပါဝင်နိုင်ပါတယ်တဲ့အဲ့တော့ဒါလေးကတော့တေးသေးလေးပါเนาะဒီ food ကွန်ရက်ကတေးသေးလေး food ဒီ web လေးကတေးသေးလေးတကယ် food web အကြီးဆိုရင်တော့တိရစ္ဆာန်နဲ့ living things ဘာဖြစ်လဲမျိုး90နဲ့50တက်ပို့ပြီးတော့ပါဝင်နိုင်တယ်လို့ပြောထားပါ Thank you very much for watching this video everyone I'll see you in next video have a good time